อันนี้ก็ขึ้นเนี่ยหนีเปียงเล่ลาลานี่ก็ไม่สู้หรอกวะเนาะโหคิดสู้แล้วตัวเนี่ยดูวิสาสินหมู่สู้ล่ะมาป่ะเนาะโหคิดสันเนี่ยเฉิงคาโชว์แลขาวินเว้ยมั้ยบ้ามีอโทเล่ดิวิจามั้ยตูอยวยเนี่ยตูขึ้นเนี่ยตูวิจาတော့ရှိมาป่ะだใบแม้ป่ะเนาะอันนี้สิทธิ์แท้มาเห็นหน้าတော့กูอ่ะမြန်မာနိုင်ငံမှာနေတယ်မြန်မာလူမျိုးတယောက်ป่ะတော့ဗုဒ္ဓဘာသာကိုယ်ဝေဘာပဲဖြစ်မြန်မာနိုင်ငံတော့ဗုဒ္ဓဘာသာကိုယ်ခွေတဲ့လူအများဆုံးတော့ရှိရဲ့ခြားပါသေးတယ်ကိုယ်ခွေရှိသလိုအဲ့တော့ဘာသာတရားနဲ့ကိုကခေတ်ဆန္ဒခေတ်ဆန်မဲဒီလိုနေသွားမယ်ဆိုလို့ရှိရင်တော့အတီးကတော့ပို့ပြီးတော့အဲကြည့်ရတာအဆင်ပြေမလားလို့ပေါ့နော်အတီးအနေနဲ့ပြောရမယ်ဆိုတော့လူငယ်တရုတ်ဆောင်တွေတချို့လဲတော်တော်လေးစူးစမ်းပြီးတော့ထိုးပေါက်လာတွေ့ရသလိုပေါ့နော်အဲတခါတလေကြတော့လဲဟိုတော့မနော်ခဏလေးပဲနေပြီးတော့ဘာမှမသိပဲနဲ့ဖြစ်သွားတဲ့လူရဲ့တွေ့ရတယ်အဲ့တော့အန်ဒီကတော့အကြံဉာဏ်လေးပေးချင်တာပေါ့နော်ဒီအမှုပညာလို့ကိုဒီသရုပ်ဆောင်လို့ကိုတကယ်ကိုစိတ်ထဲမှာနှိမ့်မြုပ်ပြီးတော့ပေါ့နော်အငါတို့ဒီဟာကိုဖြစ်အောင်ပဲလုပ်တော့မယ်ဆိုလို့ရှိရင်တော့ဒီတဲ့မကပို့ပြီးတော့တိုးတက်ပြီးအောင်မြင်လာလိမ့်မယ်လို့ထင်ပါတယ်တချို့လဲတကယ်ကိုပေါ့နော်စိတ်ရောကိုယ်ကနှိမ့်မြုပ်တဲ့လူငယ်သရုပ်ဆောင်တွေကိုလည်းအန်ဒီကတွေ့ရပါလိမ့်ရှင့်အန်ဒီတို့ခေတ္တကလည်းအန်ဒီတို့ကေပေါ်ဒါမဲ့အန်ဒီခုနသမီးတို့မေးသလိုပေါ့နော်ကိုကအမှုပညာလောကထဲမှာဆက်လက်ပြီးတော့ရပ်တည်ပြီးတော့ရှိမယ်ဆိုလို့ရှိရင်ပေါ့နော်ဘာပဲဖြစ်ဖြစ်ကိုယ့်ရဲ့သိက္ခာဂုံသိက္ခာကိုယ့်ရဲ့နာမည်အသက်အရွယ်ဆိုတာတော့ဒါဘယ်သူမှဆိုမလွန်ဆန်နိုင်ဘူးလေတဖြည်းဖြည်းဖြည်းနဲ့တော့အသက်ကတော့ជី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 လာမယ်အဲ့တော့ကိုအခုအခင်မှာလှုပ်လိုက်တဲ့ဟာတွေကနောက်10နှစ်မှကိုဘာဖြစ်မလဲဆိုတာလေးကိုတွေးတောပြီးတော့ကိုကအမှုပညာလောကမှာဘယ်လိုပုံစံလေးနဲ့တကယ်ချစ်မြတ်လို့ရင်ရတ္တိနိုင်မလဲဆိုတာလေးကိုပေါ့နော်အသွေးတဲ့အသားတွေကနေယုံကြည်မှုတွေနဲ့ရည်မှန်းချက်တွေနဲ့လုပ်မယ်ဆိုလို့ရှိရင်တော့ဟိုဖြစ်သွားမှာပါတော့အန်တီကတော့တကယ်ချစ်ပါတယ်အမှုပညာကိုလေအန်တီအကြောင်းမလို့အန်တီရဲ့တရုတ်ဆောင်သင်တန်းပေါ့ Supreme Royal Institute ဆိုပြီးတော့အဲကလေးတွေကိုလက်ဆင့်ကမ်းအမှုပညာတွေပေးတယ်သူတို့လည်းအဲ့ဒီတိုင်းပဲအန်တီကဟိုပေါ့နော်လိမ္မာရေးကြရှိအောင်သင်သင်ညွှန်ကြားတယ်တရုတ်ဆောင်တွေမဟုတ်ဘူးပေါ့နော်အမှုပညာလောကမှာဘယ်လိုရတ္တိရမလဲနောက်စားလဲဒီစိတ်သွားလဲဒီစိတ်ထဲမှာကိုအမှုပညာကိုမွေးဖွားနေလို့ရှိရင်တနည်းတစ်ချင်ချင်မှာကိုယ်ရည်မှန်းတဲ့ပန်းနိုင်ကိုရောက်ရှိလာမှာလို့သူတို့လည်းပြောပြပါတယ်ကလေးတို့လည်းအန်ဒီကအခုအဲ့လိုပဲပြောချင်ပါတယ်ကိုယ့် image ပေါ့နော်အဲ့ဒါတွေပေါ့နော်အဲ့ဒါဆိုတော့ဘေးသက်ကလည်းကိုယ်ကိုယုံကြည်လေးစားလာမှာပေါ့နော်